မင်္ဂလာပါဒီနေ့တော့ကျမတို့ My American Dream Channel ရဲ့ program အသစ်တစ်ခုဖြစ်တဲ့ Fire Talk နဲ့မိတ်ဆက်ပေးချင်ပါတယ် Fire ဆိုတာက Financial Independence and Retire Early ကိုရည်ညွှန်းတာပါ American မှာဒီ Fire Movement စတင်ခဲ့တာ1990ဝန်းကျင်လောက်ကတည်းကပါခုနောက်ပိုင်းလူတွေကကိုပင်စင်ယူဖို့ကိုအသက်ပြည့်တဲ့အထိမဆောင်ဘဲနဲ့စောစီစီကလေးကအသက်ငယ်ငယ်ရွယ်ကလေးကကိုပင်စင်ယူတဲ့အခါမှာသုံးဆွဲမဲ့ငွေတွေကိုကြိုတင်ပြင်ဆင်မှုပြုလုပ်ကြတာပါအဲ့လိုမျိုးငငယ်ရွယ်နဲ့ပင်စင်ယူမယ်ဆိုရင်ပညာတွေအများကြီးတက်ဖို့လိုအပ်လားဒါမှမဟုတ်ရင်ယာရုလာစာတွေအရန်ကောင်းဖို့လိုမလားလို့တော်တော်များများကမေးကြတယ်အဲ့လိုလဲထင်ကြတယ်တကယ်တော့ဒီလိုမျိုးတွေဖြစ်ဖို့မလိုပါဘူးတာမန် middle class အနေနဲ့လေကိုယ့်ရဲ့အသုံးစရိတ်ကိုစီးကဲရှိရှိနဲ့ချွေတာပြီးတော့ရင်းနှီးမြှုပ်နှံမှုတွေကိုစောစီစီပြုလုပ်နိုင်မယ်ဆိုရင်အသက်ငယ်ငယ်နဲ့လည်းပင်စင်ယူနိုင်ပါတယ် Fire Talk Program ကဒီ Fire Movement ကိုရည်ရွယ်ပြီးတော့ရင်းနှီးမြှုပ်နှံမှုဆိုင်ရာဗဟုသုတတွေကိုသူ့ရဲ့နယ်ပယ်မှာကျွမ်းကျင်တဲ့သူတွေနဲ့ဆွေးနွေးတဲ့ program ပါဒီ program ကိုလစဉ်ကျမတို့ရဲ့ My American Dream Channel မှာတင်ဆက်ပေးသွားမှာပါအဲ့ဒါကြောင့်မလို့စောင့်မျှော်ကြည့်ရှုဖို့တိုက်တွန်းလိုက်ပါတယ်